ဘဂူတိုင်းဒေသကြီးမဲလာမြို့နယ်လက်ဆက်ကြီးရွာအုပ်စုစိန်ကလန့်ကြီးရွာမှာရှိတဲ့အမှတ်၈ခေလင်တယင်းကစစ်သည်မိသားစု85ရောက်နိုဝင်ဘာလ9ရက်နေ့ကကျုံတင်မဲလာပေးခဲ့ပြီးတက်အွင်းက19ရက်ကူလည်းကျုံတင်မဲတောကောက်ခဲ့တယ်လို့လက်ဆက်ကြီးရွာအုပ်စုကော်မရှင်ဥက္ကဋ္ဌဦးညွန့်ဆွေထံကနေသိရပါရယ်လာရောက်ကျုံတင်မဲပေးခဲ့တဲ့စစ်သည်မိသားစုတွေဟာတယင်းလုံချုံကြီးအတွက်နဲ့နယ်မြေလုံချုံကြီးဆောင်ရွက်ထားမှုအတွေ့ကျုံတင်မဲလာရောက်ပေးတာလို့လက်ဆက်ကြီးရွာအုပ်စုကော်မရှင် ဩဃထာဥညွှတ်စွေကဆိုပါတယ်မဲလာမျိုးနယ်လက်ဆက်ကျေးရွာအုတ်စုမှာမပိနိုင်တဲ့သူဥရေ9900နီးပါးရှိပါတယ်တမဲယုံတစ်ခုအပါဝင်မဲယုံ၅ယုံနဲ့တသွင်းမဲပိနိုင်တဲ့သူဥရေ13800လောက်ရှိပြီးကျိုတဲ့မဲပိထားတဲ့သူအယောက်9000ရှိတယ်လို့သိရပါပါတယ်ခင်ဗျာ